စစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးတာခံခဲ့ရတဲ့စတိုင်းတိုင်းကဒေသခံတွေအတွက်နေအလုံးတစ်ထောင်ကို SNC မီးဘေးစစ်ဘေးပညာရေးကူညီဆောင်ရှောက်ရေးအဖွဲ့ကတိစောက်ပေးနိုင်ခဲ့ပါတယ်။ဒီသတင်းကိုတော့လင်းအိမ်ပေးပို့ထားပါတယ်ရှင်။ဒီကတော့ကျွန်တော်တို့ SNC ရလူရနဲ့955လုံးမြောက်အိမ်ဖြစ်ပါတယ်ခင်ဗျာ။စကိုင်းတိုင်းမှာအခြေစိုက်ဖွဲ့စည်းထားပြီးစစ်ဘေးရှောင်ပြည်သူတွေကိုကူညီပေးနေတဲ့SNC မီးဘေးစစ်ဘေးပညာရေးကူညီဆောင်ရှောက်ရေးအဖွဲ့ဟာစကိုင်းတိုင်းတွေကရွှေဘိုရေဦးတပရင်ဘူးတလင်အရာတော်စတဲ့မြို့နယ်၅ခုကမီးဘေးသင့်ပြည်သူတွေအတွက်လူနေအိမ်အလုံးတစ်ထောင်ကျော်ကို2020ခုနှစ်ကနေ2023ခုနှစ်အတွင်းတည်ဆောက်ပေးနိုင်ခဲ့တယ်လို့သိရပါတယ်။စကိုင်းတိုင်းတွေမှာ2021ခုနှစ်မေလ1ရက်ကနေ2023ဇူလိုင်လ31ရက်အထိမီးရှို့ခံရတဲ့အိမ်ကြီး6000နီးပါးရှိပြီး SNC အဖွဲ့အနေနဲ့မြို့နယ်၅မြို့နယ်တွေကစီရီယံဝန်ထမ်းတွေပြန်လည်ရပ်တည်ဖို့ခက်ခဲသူတွေစာရေးတောက်ရေးခက်ခဲသူတွေကိုရွေးချယ်ပြီးနေအိမ်တွေကိုတည်ဆောက်ပေးခဲ့တယ်လို့ဆိုပါတယ်ဒီခုလက်ရှိဆောက်ကျွန်တော်တို့နိုင်ငံမလို့လူမျိုးတွေဆောက်လို့လဲဆိုတော့အပြင်ပြီးတော့ရက်တည်လို့နေရနိုင်တဲ့သူပေါ့နော်အဲဒီလက်လုပ်လက်စားတွေတော့ပြန်ပြီးတော့ရက်တည်လို့မရနိုင်တဲ့သူတွေလို့အဲတော့ဖီလီယန်ဆရာဆရာမတွေလို့ပေါ့နော်ဒီဖီလီယန်အဲတော့ဒီကျွန်တော်ဌာနနီးပါးတာဖီလီယန်တွေပေါ့နော်သူတို့ကအားရင်းနေမရှိတဲ့အဲ့တော့သူတို့မှရက်တည်မှုဖက်ခဲ့တဲ့အတွက်ကျွန်တော်တို့အားတွေကိုရင်းဆုံးအမှုသာပြေးပြီးတော့ကျွန်တော်တို့ဖောက်လုပ်ခဲ့တယ်ကြောင်။ကျွန်တော်ဆက်ပြီးတော့လည်းဒါအရှိမဖောက်လုပ်နေတော့လို့လည်းဘောနလာကျွန်တော်တို့အိမ်လုံးတစ်ထောင်အမြင့်ခဲ့ပြီးတော့ညော။စကိုင်းတိုင်းတွေကမြို့နယ်လိုက်ရေးပေါ်စေဘေးဆောင်ပြည်သူတွေအတွက်စာဝတ်နေကိုလည်း SNC အဖွဲ့ကကိုပိုင်စိုက်ခင်းနေပါစိုက်ပျိုးပြီးကျွေးမွေးလှူဒန်းနေတယ်လို့သိရပါတယ်။စေဘေးဆောင်ပြည်သူတွေအတွက်ကျန်းမာရေးဆောင်ရှားမှုလုံလောက်စွာရရှိဖို့စကိုင်းတိုင်းတွေကမြို့နယ်တွေမှာပရဟိတအခမဲ့စည်းကမ်းတွေလည်းဖွင့်လှစ်ကူတာပေးနေပါတယ်။တော်ရင်းနေလို့ဒီနေ့ကျောင်းမိုင်းတော့ပြန်နိုင်ပြီ။အဲ့ဒီအရင်ကကျွန်တော်ကဒီလိုလူရှင်ကတဲ့ငုံနဲ့တဲ့စာနဲ့ဒီမှာခုတော့ဟိုခုတော့ဟိုရီလေးလက်တော့ကတော့နှစ်သိန်းနှစ်ကောင်းခုတော့ထောက်ပေးနိုင်လို့အဲ့တော့ကျွန်တော်ကထေရမိုးနှစ်ခန်းဘေးအစားလေးတွေရောလေအဲ့လိုမျိုးမိဟောကျွန်တော်တို့ကဘာမှမပြရမရှိနေအင်းကြီးရောက်တော့ဒီအင်းကြီးရောက်တော့ကိုဘွားရောဒီမားရေမကောက်အောင်အဲ့ညာရေလူတိုင်းတော့ဟိုညာရေလူတွေနဲ့တခြားလူတွေကဝမ်းဒီထောက်ပံ့တာလေးနဲ့လူလူလေးနေကြလေးနေရှိပါတော့ SNC အဖွဲ့အားစကိုင်းတိုင်းတွေကကိုထူကိုထပညာသင်ကျောင်းတွေမှာပညာသင်ကြားနေတဲ့ကလေးငယ်တွေရဲ့အဓိကလိုအပ်ချက်ဖြစ်တဲ့စာရေးကိရိယာနဲ့တင်ထောက်ပစ္စည်းတွေကိုလည်းလူတန်းပေးနေတယ်လို့သိရပါဗျ။အဲ့ဒီအပြင်အလွယ်တကူတည်ယူသွားနိုင်မှုအတွက်လည်းရွေလျားအိမ်တွေတည်ဆောက်ဖို့ရှိနေတယ်လို့ SNC မီးဘေးစစ်ဘေးပညာရေးကူညီဆောင်ရှောက်ရေးအဖွဲ့ခေါင်းဆောင်ကိုစိုးမိုးအောင်ကပြောပါဗျ။ခုနောက်ပိုင်းဒါကျွန်တော်ဒီအိမ်လုံးကဆောင်ပြီးသွားရင်တော့ကျွန်တော်တို့ရွေလျားအိမ်တွေတည်ဆောက်ဖို့ရှိတယ်။ဒီစစ်ကြောထိုးထားတဲ့အချိန်မျိုးမှာလွယ်တကူမတေးဆောင်ပြီးတော့ရောက်တဲ့နေရာမှာလည်းဘူးအမြန်ဆောက်လို့ပြီးတော့နေလို့ရတဲ့အင်ဂျီယိုလေးတွေပေါ့နော်ဒီနေရာကြီးဒါကျွန်တော်တို့ပြီးရင်လည်းဒါကျွန်တော်တို့ပြန်ဖြတ်သိမ်းပြီးတော့ဗာလိခောက်သွားခောက်ထည့်သွားရုံပဲပေါ့နော်အဲ့လိုမျိုးပုံစံမျိုးလေးတွေကိုကျွန်တော်တို့ဒီဆောက်ဖို့ကျွန်တော်တို့စီစဉ်နေပါတယ် SNC မီးဘေးစစ်ဘေးပညာရေးကူညီဆောင်ရှောက်ရေးအဖွဲ့ဟာပြည်တွင်းပြည်ပအလူရှင်တွေရဲ့အဓိကထောက်ပံ့မှုနဲ့ရည်တည်နေရတဲ့အတွက်စစ်ဘေးရှောင်တွေကိုလုံလောက်တဲ့အကူအညီတွေပေးနိုင်ဖို့ငွေကြေးအခက်အခဲတွေနဲ့လည်းရင်ဆိုင်နေရတယ်လို့သိရပါဗျ။စကိုင်းတိုင်းတွေကပြည်သူတွေရဲ့အခက်အခဲတွေကိုတစ်ဖက်တစ်လမ်းကအကူအညီပေးနေတဲ့ SNC အဖွဲ့ကို2019ခုနှစ်နှစ်ကုန်ပိုင်းမှာစတင်တည်ထောင်ခဲ့တာဖြစ်ပါတယ်။ကျွန်တော်လင်းပါ။အညာအမီကတော့6တွင်းနေပြီဖြစ်ပါတယ်။စိတ်သက်ကလွှင့်ပေါ့ခင်ဗျာ။